ဟုတ်ကဲ့ခု166လုံး LED remove ပါတယ်မီးပြားလေးကိုဆန်းလာတာအဆိုးပြတော်တော်အဆင်ပြေဒီမှာကျွန်တော်ကြိုက်တဲ့ချက်ကိုပြောပြမယ်သူ့ရဲ့နောက်ခံပန်နေပြလုံးဝအောင်မပူဘူးပြကျွန်တော်ဖွင့်ထားတာအခုဆိုနိုင်ခွက်လောက်ရှိပြီပေါ့နော်တော်တော်သဘောကျတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ထွန်းထွန်းဖြစ်ပါတယ်ဒီနေ့ LED မီးပြားလေးကိုဆန်းပြမှာဖြစ်ပါတယ်ခင်ဗျာ remove နဲ့ LED မီးပြားလေးပေါ့နော်အိုင်ကောင်လေးကိုဘယ်လိုလုပ်လဲဆိုတာလေးကိုဆန်းပြပြီးပါအောင်မှာဖြစ်ပါတယ်ခင်ဗျာသူ့ရဲ့ဈေးနှုန်းက6500ဝန်းကျင်ပဲရှိပါတယ် remove လဲတခါလေးပါပြီးသားဖြစ်ပါတယ်မီးအပိတ်ဖွင့်ကို remove နဲ့လုပ်ချင်တယ်ကိုယ်တိုင်းကလိကျင်တယ်ဆိုရင်ဒီကောင်လေးကတော်တော်အဆင်ပြေတယ်ခင်ဗျာသူ့ရဲ့ LED မီးလုံးက166လုံးပါတယ်ခင်ဗျာ watt က100 watt ပေါ့နော်โซลาร์เนี่ยแหละเอาลงๆเลยแบตเตอรี่เนี่ยแหละเอาลงๆเลยปะเนาะโซลาร์ไม่ရှိရဲ့ drag แบตเตอรี่เนี่ยပဲဆန်းပြီးတော့လုပ်ပြပါမယ်အဲ့တော့သူကဒီမှာแบตเตอรี่ plus แบตเตอรี่ minus လို့ရေးထားတာဒါแบตเตอรี่ပေါ့เนาะ 3.7 လီသီယံတခဲနဲ့ကျွန်တော်တွဲပြပါမယ်ဒီကောင်က 3.7 နေပြီးအကုန်လုံး parallel တွဲထားတဲ့အတွက်ပေါ့เนาะပထမဆုံးအနေနဲ့ LED ဘယ်နဲ့ပြပေါ့ခဲဆော်ပါမယ်သူရဲ့ခဲကနည်းနည်းနည်းတဲ့အတွက်ကျွန်တော်ခဲကိုပြန်ပြီးပို့လိုက်ပါမယ်โอเคだそういのแค่จ้วยบิวบีဖြစ်ပါတယ်ဟွာจูလေးတက်ပါမယ ဟုတ်ကဲ့အခု166လုံး LED remove ပါတယ်မီးပြားလေးကိုဆန်းလာတာအဆိုးပြတော်တော်အဆင်ပြေတယ်ဒီမှာကျွန်တော်ကြိုက်တဲ့ချက်ကိုပြောပြမယ်သူ့ရဲ့နောက်ခံပန်နေပြလုံးဝအောင်မပူဘူးပြကျွန်တော်ဖွင့်ထားတာအခုဆိုနိုင်ခွက်လောက်ရှိပြီပေါ့နော်လီသီယံ 3.7 ဗိုလ်ပဲပေါ့နော် parallel တွဲထားတာအလုံးအား15လုံး parallel တွဲထားတာဖြစ်တဲ့အတွက်သူကဘိုးကတူတူပဲ 3.7 ဗိုလ်ပဲဒါပေမဲ့ mAh များသွားတာပေါ့နော်ဒီက parallel ဆိုတာကအလွယ်ပြောရရင်သူကအပေါင်းဆိုအပေါင်းတွေကြီးပဲဆက်ထားတာအနှုတ်ဆိုအနှုတ်တွေကြီးပဲဆက်ထားတာအဲ့ဒါ parallel ပေါ့နော်ဒီကောင်နဲ့အခုထုံးထားတယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာထပ်ပြောပြအောင်မယ်သူကဒါတော့ဒီမှာ remove ပေါ့နော်မြင်ရလားမသိဘူးပြအခုကဆန်းတဲ့အချိန်နဲ့မီးပြတ်နေရတယ်ဆိုတော့ပြောရရင်ကွက်တီတောင်ကြာပါအောင်မယ်လင်းတာကတော်တော်လင်းတယ်အဓိကအားသာချက်လုံးဝမပူဘူး battery အစားနဲ့166လုံးပါပေမဲ့ battery အစားနဲ့လေစိုးဘူးပြအဲ့တစ်ချက်တော်တော်သဘောကျတယ်အခုဒီမှာက on ရယ် off ရယ်ပေါ့နော်ဟုတ်ပြီကျွန်တော်ပိတ်ကြည့်လိုက်မယ်ဒါဆိုရင်ပိတ်သွားပြီပြန် on မယ်ခင်ဗျ on ပေါ့နော်ဒါကအလင်းအတိုး short အလင်း short ပြမယ်ခင်ဗျာနော်သူကအလင်း short မယ်ဆိုရင်တော့တစ်ချက်လေးတော့ပိတ်သွားတယ်ခင်ဗျာနော်ခလုံးနှိမ့်လိုက်ရင်ပိတ်သွားတယ်ဒါဆိုရင်တော်တော်မှိန်သွားပြီခင်ဗျာနော်ဟုတ်ပြီမှိန်သွားတဲ့အနေထားကနေကျွန်တော် power ပိတ်ကြည့်လိုက်မယ် power ပြန်ဖြွင့်ကြည့်မယ်ပေါ့နော်သူအမှိန်တိုင်းပဲလင်းလာဒါမှမဟုတ်ရင်ဟိုအရင်ကြီးပဲလင်းလာကြည့်လိုက်မယ်အမှိန်တိုင်းပဲလင်းတယ်ခင်ဗျာနော် memory လေးပါတယ်အဲ့တော့ကျွန်တော်ပြန်တင်မယ်ခင်ဗျာအလင်းတင်မယ်အလင်းတင်တာပဲဖြစ်မှိတ်တာပဲဖြစ်သူနည်းနည်းမီးမှိတ်ပြီးမှအလုပ်လုပ်တယ်ပေါ့နော်အဲ့ဒါတစ်ချက်ရှိရဲ့အဲဒါဆိုရင်တော်တော်လင်းသွားပြီခင်ဗျာနောက်ပြီးရင်ဒီဘက်က color ပြောင်းနေကောင်ဗျာအဲနည်းနည်းလေးဝါမလားဖြူမလားဒါမဲ့ဒီကောင်ကအလုပ်မလုပ်ပါဘူးဒီတိုင်းပါပဲပေါ့နော် auto ကတော့ပါအော်တိုလဲတော့မသိဘူးဗျဒါကတိုင်ပါဗျတိုင်ပါကျွန်တော် 3 hour တစ်ချက်နှိပ်ကြည့်မယ်အလုပ်လုပ်လားမလုပ်လားတော့မသိဘူးပေါ့နော်အဲ့ဒါတော့တစ်ချက်စောက်ကြည့်ရမှာပေါ့အဲ့3နာရီအချိန်လုံးစမ်းဖို့ကြောက်လေကျွန်တော်အခုစမ်းတော့စမ်းကြည့်လိုက်မယ်မီးက3နာရီထိပြတ်နေရယ်ဆိုရင်တော့ဒါအဖြေပေါ်သွားပြီပေါ့နော်သူပဲသူပိတ်သွားလားဖွင့်လားပေါ့ဒါလေးမစိုးဘူးဗျပေးရတယ်ဈေးနဲ့ဗျ6500နဲ့တကယ်တန်ပါလေနောက်ပြီးရင် तू ကဆိုလာနဲ့လည်းတွဲလို့ရတယ်ဆိုလာနဲ့ဆိုရင်တော့solar panel 5V လို့စစ်ဖို့လောင်းတဲ့တွင်းအဆင်ပြေရဲပေါ့နော်ဒီ battery ကိုအားသွင်းမှုကြတော့ဘယ်လိုသွင်းမလဲဆိုတော့ကိုကတခဲတစ်လုံးနှလုံးလောက်ဆိုရင်တော့ TV 4560လေးနဲ့သွင်းလို့ရတယ်တခဲကို900 800လောက်ပဲရှိရဲ micro road တိုက်စီတို့ဒါပေမဲ့ battery တခဲကို mAh ကောင်းကောင်းလေးသုံးမယ်ကြာကြာလေးထိုးနေတယ်ဆိုတော့ 3A ကလေးနဲ့သုံးရင် so 3A တိုက်စီကလေးတယ်ပေါ့နော်အဲ့ကလေးဆိုရင်လည်း2000ဝန်းကျင်လောက်ပဲရှိရဲခင်ဗျာ IP 2312ပေါ့နော်အဲ့ဒါလည်းသုံးလိုက်ရင်လင်းအားကောင်းတယ်သူက
3x7 ဘိုးနဲ့တိုက်ရိုက်တန်းထွန်းလို့ရတယ်တော်တော်အဆင်ပြေတယ်အဲ့တော့ဒီမှာတစ်ခုမေးရရှိတာကပါဝါဘက်5ဘိုးနဲ့ရောထွန်းလို့ရလားထွန်းလို့တော့ရလောက်တယ်ဒါမဲ့တော်တော်ပူမယ်ဗျမီးပြားပူမယ်ပေါ့နော်ဒီကောင်အခုဆိုရင်လုံးဝမပူအဲ့တော့ကျွန်တော်တို့ကဒီရေလုံပေါက်တွေပိုင်းနဲ့အသေးပိတ်ပြီးတော့လမ်းမီးပိုင်းတော့လှုပ်လို့ရတယ်ရေလုံပေါက်နဲ့အသေးပိတ်မယ်ပြီးွားရင်ဆိုလာပန်နယ်ပြားလေးတင်ပြီးတော့ကိုယ့်ဘက်ကို DIY နေပါတယ်အောင်လှုပ်လို့ရတယ် remove ကနောက်ပြီးရင်ကျွန်တော်စမ်းကြီးရတဲ့တော့ဆယ်ဘေးဝန်းကျင်တော့ကောင်းကောင်းရတယ်ဗျစန်စာကိုလှမ်းထိုးပေါ့ဗျဒီကိုကမီးလုံကြီးအောက်မှာတက်ပြီးအပေါ်ကထိုးရင်တော့မမိဘူးပေါ့နော် TV remove လို့ပဲ TV ကိုချိန်ပြီးထိုးရင်တော့မိတယ်မဆိုးဘူးဗျသူ့ရဲ့စန်စာလေးလည်းတကယ်ကောင်းတယ်အလုပ်ဖြစ်တယ် remove ကတော့တခဲနှလုံးထည့်ရတယ်ပေါ့နော်စမ်းထိုးနာတာတော့3နိုင်လောက်ရှိပြီဗျအခုမီးလည်းပြန်လာပြီပေါ့နော်ဒီကောင်ရဲ့အားနည်းချက်လေးတခုပြောပြမယ်သူ့ရဲ့အားနည်းချက်ကဘာလဲဆိုတော့ remote နဲ့ပဲအပိတ်ဖွင့်လုပ်လို့ရတယ်ဒီလိုအကြောင်းကြောင်းကြောင့် remote ပြတ်သွားတာတို့ပျောက်သွားတာလို့ဆိုအဲ့ဒါဖွင့်လို့မရတော့အဲ့ဒါလေးပါပဲကျန်တာတော့အားလုံးအဆင်ပြေတယ်ဗျအခု3နိုင်ထုံးတာလေလုံးဝဘာမှမပူအဆင်ပြေတယ်အဲ့တော့ဒီ video file လေးကိုတော့ဒီမှာပဲရိုက်လိုက်တော့မယ်တရှိပေးတဲ့တကယ်ကြီးကြောက်ရှင်ဆန်ကိုကျေးဇူးတင်ပါတယ်တကယ်လို့ဒီမီးပြားလေးကိုစိတ်ဝင်စားလို့ဝယ်ယူခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ Viber ဖုန်းနံပါတ်ဖြစ်တဲ့09453412123တို့မဟုတ် Facebook Messenger မှာလာရောက်ပြီးဝယ်ယူလို့ရပါတယ်ဂျန်ကုန်ပဲဖြစ်ဖြစ်နေပဲဖြစ်ဖြစ်အိမ်ရောက်မှငွေချေလို့ရတယ်ပတ်စံလေးကြိုးလွှဲရမှာလို့ခင်ဗျအဲ့တော့အားလုံးကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေနောက်ထပ်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ်